ဒီနေ့ကတော့ညီမစိတ်ထင်တော့အလုံးလုံးနေမှာထင်ပါတယ်ဟုတ်အဲဒီနေ့ကတော့ညီမစိတ်ထင်တော့အလုံးလုံးနေမှာထင်ပါတယ်ဟုတ်အလုံးမလုံးရင်ဒီမအိမ်မှာဘယ်နေမနေတကယ်ချင်းနဲ့ပြင်သားဖြစ်ဖို့ရှိပါတယ်ဟုတ်ကျွန်တော်အเจ้าမှာလည်းဒီ Valentine ဆိုတော့အเจ้าမှာဆိုအကြီးကြီးလေနော်ဖန်စီလူရင်းကုန်လိုက်ပြီးဆိုတော့အဲ့လိုမျိုးခံမှုပါတယ်ဟုတ်ကိုကတော့မပေးဘူးဟိုမနေတော့ညီမအဲ့လိုမျိုး special day ဆိုညီမတော့ကဒါမတူတဲ့ ဟုတ်အဲ့လိုတော့ပြောကြပါရဲ့အခုဆိုရင်ကြောပွေလေးဝတ်တယ်အဲ့လိုအင်ဂျီကာယာလေးဝတ်လို့ရှိရင်ဒါညီမကိုပြော်လာပြကြရဲဆိုညီမအဲ့အရန်ပြော်ရဲပေါ့နော်ဒီလိုကိုယ့်ရဲ့ fashion တစ်ခုအတိအမှတ်ပြုတ်ပြီးတော့ညီမဝမ်းတာပါရဲဟုတ်အဲ့ညီမ fashion design တော့တက်ပူပါရဲ stylist တော့မတက်ပူညီမတကယ်ဝါသနာပါတော့ဒီ styling ဝါသနာပါပေါ့နော်ဒါပေမဲ့တက်ခဲ့ရ fashion design မှာအဲ့ဒါတွဲကြောင့်မို့လို့လဲပို